Mingla Mila Sokonayani, Mola Bandi, Nasonia Drenigo, Tensa Bibarome. Mandalay Muma, Sir Gonzon Yoshini, Elo Dreni 20B, Mu Dwinlo Jongo, Danger Tabare. Chimina Dide Muma, Ninja Banga, Sir Gonzi Topega Pillow, Landoa Lana Dia, De Songavare. Nanga Jendari, Yesa Pintanzoa, Simi Kania Elo, Nima Jentong Dema, Liban Liba Nigayare, Japan Drendow, Kita Zumiga Biosu Libare. The Johnny Bowne, now Sonia Pirin Drenigo, Tensa Bibarome. Syria Haka Tapowendia, Chasongaya Elo, Piduga Way Tapoga Drain Tobian Libare, Manega, Yeni Lina, Joloma, Haka Mubian Tanayama, Pika Takagejabi, Syria Powendia, Pidu at the Belu to Alusubare. Second Zitan, Syria do a Pika Murija, Main Dam Yumale, Piduga Way Tapowen, Chautamane, Chasongaya Badide. ချင်းပြည်နယ်တီးတိမ်မြို့မှာမနေ့ညပိုင်းကပဲအကြမ်းဖက်စစ်ကောင်စီရဲ့ပြစ်ခတ်မှုကြောင့်လမ်းတော်လမ်းလာတယောက်သေဆုံးခဲ့ရပါတယ်။မေလ 16 ရက်ည 9:00 ခွဲဝန်းကျင်မှာစစ်ကောင်စီတပ်ဖွဲ့ရဲ့အကြောင်းမဲ့ပြစ်ခတ်မှုကြောင့်အိမ်ပြန်လာနေတဲ့အသက်28နှစ်အရွယ်အမျိုးသားတယောက်သေဆုံးခဲ့ရတာပါ။သေဆုံးသူကမြို့မရက်ကော့မှာနေထိုင်တဲ့အမျိုးသားဖြစ်ပြီးသူ့မှာကလေး2ယောက်နဲ့ဇနီးကျန်ရှိခဲ့တယ်လို့ဒေသခံမီဒီယာတွေမှာဖော်ပြထားပါတယ်။ 曼德雷မြို့မှာအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရောက်ရှိနေတယ်လို့သတင်းတွေထွက်ပေါ်နေတဲ့အချိန်မှာပဲလုံခြုံရေးတင်းတင်းကြပ်ကြပ်ပြုလုပ်လာတာကိုတွေ့ရပါတယ်။စစ်အုပ်စုကောင်းဆောင်ဟာမေလ 18 ရက်မှာဖွင့်လှစ်မဲ့မန္တလေးတက္ကသိုလ်နာကစစ်တပ်မှဆောက်လုပ်ထားတဲ့ရတနာပုံခမ်းမဖွင့်ပွဲကိုတက်ရောက်ဖို့ရောက်နေတာဆိုပြီးသတင်းတွေထွက်ပေါ်နေတာပါ။မြစည်းမအနေနဲ့ကတော့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။ထူးခြားချက်အနေနဲ့ကမေလ 16 ရက်ည 6:00 နာရီဝန်းကျင်ကစလို့မန္တလေးမြို့အတွင်း လမ်းတပြားစီတိုင်းကိုရဲ2ယောက်စစ်သား3ယောက်စီနေရာယူထားသလိုစစ်ကောင်စီတပ်တွေကစိုင်ကယ်တွေကားတွေနဲ့လှည့်လည်နေတာကိုလည်းတွေ့ရပါတယ်။အာဏာသိမ်းစစ်ကောင်စီရဲ့ဒုတိယဥက္ကဋ္ဌလည်းဖြစ်တဲ့ဒုတိယကာကွယ်ရေးဦးစီးချုပ်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းလာတဲ့အချိန်ကတည်းကပို့ပြီးတော့လုံခြုံရေးတင်းကျပ်ထားတဲ့အနေအထားလည်းဖြစ်ပါတယ်ခင်ဗျာ။နိုင်ငံရေးအကျဉ်းသားတွေရက်စက်ပြင်းထန်စွာစစ်မေးခံရရတယ်လို့မြန်မာအကျဉ်းထောင်ထဲမှာလေးပတ်နီးပါးနေထိုင်ခဲ့ရတဲ့ ဂျပန်သတင်းတောက် Mr. Kitazumi ကပြောဆိုလိုက်ပါတယ်။မျက်စိပိတ်စီးခံထားရတဲ့အချိန်ထိုးကြိတ်ကန်ကြောက်နှိပ်စက်ခံရမှုတွေသေလူမျောပါအထိညှဉ်းပန်းနှိပ်စက်ခံရမှုတွေရှိကြောင်းကိုအကျဉ်းသားတွေကသူ့ကိုပြောပြခဲ့တာပါ။ဒီအပြင်မှာရက်နဲ့ချီအစားအစာမပေးဘဲထားတဲ့အခြေအနေတွေလည်းရှိခဲ့တယ်လို့သူကဆိုပါတယ်။သူကိုယ်တိုင်တော်မှဂျပန်နိုင်ငံသားဖြစ်နေတဲ့အတွက်ဒီလိုမျိုးညှဉ်းပန်းနှိပ်စက်မှုတွေကနေလွတ်လပ်တာဖြစ်ဖွယ်ရှိတယ်လို့ဆိုပါတယ်။မြန်မာနိုင်ငံကဖြစ်စဉ်တွေကိုကမ္ဘာကသိအောင်တင်ပြပေးဖို့ အကျဉ်းထောင်တဲ့အကျဉ်းချနေသူတွေကသူ့ကိုမြစ်တာရက်ခံတောင်းဆိုကြကြောင်းလဲဂျပန်သတင်းတောက်ကပြောပါတယ်။မြန်မာနိုင်ငံမှာအကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းလက်ရှိအချိန်ထိလူပေါင်း4000ကျော်လောက်ကိုဖမ်းဆီးထားတယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်။အသက်45နှစ်အရွယ်ရှိကီတဇူမီဟာမြန်မာနိုင်ငံမှာအာဏာသိမ်းမှုကိုစန့်ကျင်ကန့်ကွက်တဲ့ဆန္ဒပြပွဲသတင်းတွေယူရင်းထဲမှာ ဧပြီ 18 ရက်မှာဖမ်းဆီးခံရပြီးသတင်းမှာဖြန့်ဝေမှုနဲ့စစ်ကောင်စီရဲ့တရားစွဲဆိုမှုကိုခံခဲ့ရတာပါ။ဒါပေမဲ့နောက်ပိုင်းမှာတော့အာဏာသိမ်းစစ်အုပ်စုကသူ့ကိုပြန်လွှတ်ပေးခဲ့ပြီးတော့မိခင်နိုင်ငံစီကိုပြန်ပို့ခဲ့တာလည်းဖြစ်ပါတယ်ခင်ဗျ။အာဏာသိမ်းစစ်အုပ်စုကိုလက်နက်ရောင်းချခြင်းချက်ချင်းရဆိုင်ရေးအဆိုပြုထားတဲ့မူကြမ်းနဲ့ပတ်သက်လို့မေလ 18 ရက်နေ့မှာပြုလုပ်ဖို့ရှိနေတဲ့ကုလသမဂ္ဂအထွေထွေညီလာခံမှာစဉ်းစားဆုံးဖြတ်သွားမှာလို့သိရပါတယ်။ ကုလအထွေထွေညီလာခံကချမှတ်တဲ့ဆုံးဖြတ်ချက်တွေကကုလလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်လိုမျိုးမဖြစ်မနေလိုက်နာစရာမလိုပေမဲ့နိုင်ငံရေးအရာတော့အရေးပါမှုရှိမှာဖြစ်ပါတယ်။အများဆန္ဒနဲ့အတိပြုချက်မရရင်တော့ညီလာခံကအဖွဲ့ဝင်193နိုင်ငံစလုံးကမဲခွဲဆုံးဖြတ်မှာလည်းဖြစ်ပါတယ်။ဥရောပသမဂ္ဂဗြိတိန်နဲ့အမေရိကန်တို့ရဲ့ပံ့ပိုးမှုနဲ့အဆိုပြုထားတာဖြစ်ပြီးတော့နောက်ဆုံးဆုံးဖြတ်ချက်ဘယ်လိုထွက်လာမလဲဆိုတာကတော့မေလ 18 ရက်မှာပြုလုပ်မဲ့အစည်းအဝေးကိုစောင့်ကြည့်ရမှာလည်းဖြစ်ပါတယ်ခင်ဗျ။မေလ 19 ရက်နေ့မွန်လဲပိုင်းထိနောက်ဆုံးရသတင်းတင်ဆက်မှုဒီမှာခဏရနာကြပါတယ်။ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါမယ်။